မင်္ဂလာပါရှင်မန္တလေးခေတ္တချင်းနဲ့မှာပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့တင်ဆက်ပေးမယ့်နောက်ဆုံးအသတင်းတွေကတော့ကျောင်းမင်းနဲ့မူမေတို့တွင်တိုက်ပွဲများဆက်လက်ပြင်းထန်နေပြီးမူမေညိုမှာထွက်ပြေးလာတဲ့စစ်ကောင်စီတပ်သားများကိုလိုင်းလံတိုက်ခိုက်မှုတနက်လေးနဲ့တိတ်ဆိတ်ရရှိတဲ့သတင်းအကြောင်းအရပထမဆုံးသတင်းပုံလေးနဲ့တင်ဆက်ပေးမှာဖြစ်ပါတယ်ရှမ်းပြည်နယ်ကျောင်းမင်းညိုနယ်နဲ့မူမေညိုနယ်တို့တွင်တိုက်ပွဲများဆက်လက်ပြင်းထန်နေပြီးမိုးကုံမြို့မှာထွက်ပြေးလာတဲ့စစ်ကောင်စီတပ်သားများကိုလိုင်းလံတိုက်ခိုက်အားတနက်လေးနဲ့တိတ်ဆိတ်ရရှိခဲ့ကြောင်း TNL ကပြောဆိုပါတယ်ဇူလိုင်လ29ရက်နေ့မိုးလဲဆန္ဒနာရီခန့်တွင်ကျောင်းမင်းမြို့ကြီးချမ်းပဲစစ်တပ်ရဲ့အစကားကားတင်ခမာယာ905နှစ်တွင်တဆွဲထားတဲ့ရွေးခွန်တောင်နဲ့တာဝါလိုက်စခန်းကုန်းတို့တောင်မြို့သားလူများ၏တမ်မလို့ TNL ကတိုက်ခရာနှစ်ဘက်တိုက်ပွဲဖြစ်ပွားခဲ့ကြောင်းသိရပါတယ်။တို့ပြင်မိုးမိတ်မြို့ညောင်မင်းဆောင်တို့ပြင်နေမိုးမိတ်မြို့အကုန်စားတဲ့နေရာများတွင်လည်းတောင်မြို့သားလူများ၏တမ်မလို့ TNL နဲ့ချမ်းပဲစစ်ကောင်စီတပ်သားများတိုက်ပွဲဖြစ်ပွားလျက်ရှိကြောင်းလည်းသိရပါတယ်။အားသူယင်းနေ့နဲ့6နာရီခန့်တွင်မိုးမိတ်မြို့တို့ပြင်းနေညောင်မင်းဆောင်ကြီးချမ်းပဲစစ်ကောင်စီစာကားက21လောက်ကခလာရ296တက်စကန်၌နှစ်ဘက်ထိတွေ့တိုက်ပွဲဖြစ်ပွားခဲ့ပြီးနေ့စဉ်နာရီခင်တွင်ညောင်မင်းဆောင်၌ရှိတဲ့ချမ်းပဲစစ်ကောင်စီတဲ့စာကားက21လောက်ကခလာရ223နှင့်ဝမိမြူအောင်ကြီးစာကားက21လောက်ကခလာရ348တို့နေ့လည်းထိတွေ့တိုက်ပွဲဖြစ်ပွားခဲ့ကြောင်းသိရပါသည်မိုးကုန်းမြို့တွင်မှထွက်ပြေးသွားတဲ့စစ်ကောင်စီတပ်သားစုကိုလည်း TNL ကလိုက်လံတိုက်ခိုက်ခဲ့ပြီးတနက်လေးနဲ့ခြားပစ္စည်းများသိရှိရမိခဲ့ကြောင်းလည်းသိရပါသည်ဆလဘီတင်ဆက်ပေးမယ့်သတင်းအကြောင်းကတော့လာရှိုမျိုးကြီးဟိုပိတ်တိုဂိတ်ဟိုက10နှစ်ဆင်မြေပြင်အင်ဂျင်နီယာတယင်းနဲ့ခလိုင်41တယင်းတို့ MNDA ကဆက်လက်သိမ်းပိုက်ပြီးစစ်သားအလောင်းများကိုရှင်ထုတ်နေတဲ့သတင်းကိုတင်ဆက်ပေးမှာဖြစ်ပါတယ်ရှမ်းပြည်နယ်လာရှိုမျိုးကြီးချမ်းပဲစစ်တပ်ရဲ့ဟိုပိတ်တိုဂိတ်ဟိုက10နှစ်ဆင်မြေပြင်အင်ဂျင်နီယာတယင်းနဲ့ခလိုင်41တယင်းတို့ MNDA ကဆက်လက်သိမ်းပိုက်ပြီးစစ်သားအလောင်းများကိုရှင်ထုတ်နေကြောင်း MNDA ကပြောဆိုပါတယ်ဇူလိုင်လ26ရက်နေ့ညနေ6:15မိနစ်ခန့်တွင် MNDA တရရဲ့အမြောက်တရရဲ့အမြောက်ပူပေါင်း၏လာရှိုမြို့ဟိုဘိတ်ဒူဂိတ်နှင့်ကြန့်ရှိနေတဲ့ဂျပန်မြောက်လိုင်းအာနာသိမ့်တပ်ဖွဲ့ဝင်များစာတင်တိုက်ခိုက်ခဲ့ကာညနေ9:30ချိန်တွင်ဒူဂိတ်ကိုအောင်မြင်စွာသိမ်းပိုက်နိုင်ခဲ့ကြောင်းလည်းသိရပါသည်ယခုချိန်တွင် MNDA တပ်ဖွဲ့ဝင်များဟာတပ်ဖွဲ့တွင်တည်ဆုံသွားတဲ့ဂျပန်စစ်သားအလောင်းဂျင်းဆန်များကိုရှင်ထုတ်နေကြောင်းလည်းသိရပါသည်တို့ဖြင့်ဇူလိုင်လ25ရက်နေ့တွင်လာရှိုမြို့ရှိဂျပန်စစ်တပ်ရဲ့ခလိုင်41တရင်နဲ့ကိုက10နှစ်စင်မြေပြင်အင်ဂျင်နီယာတရင်တို့ MNDA တက်ကသိမ်းပိုင်နိုင်ကြောင်းလည်းသိရပါရဲ့ရှင်။တွင်ပြင်ဆက်မှုကိုခေတ္တခဏရနာဝင်ပြပါရှင်။ယူရင်းပြပါတဲ့တော်လိုင်းဘက်တော်သားများရဲ့နောက်ဆုံးသတင်းများနဲ့တူပြန်လာခဲ့ပါမယ်။မိသက်များလုံးရှင်လင်းချမ်းမြေ့ကြပါစေရှင်။